အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့ဗီဒီယိုလေးဗီဒီယိုသင်ခန်းစာလေးကိုကျွန်တော်အသစ်လုပ်ဖို့ကျွန်တော်စဉ်းစားမိပါတယ်။ဘာလို့လဲဆိုရင်ရုံးမှာအလုပ်လုပ်တဲ့လူတွေဒါမှမဟုတ်တခြားပြင်ပ NGO တွေမှာကွန်ပျူတာနဲ့ဆိုင်တဲ့အလုပ်လုပ်တဲ့သူတွေအတွက်ရည်ရွယ်ပါတယ်။ကျွန်တော်ရဲ့သင်ခန်းစာလေးကိုလုပ်ငန်းအသုံးချကွန်ပျူတာပညာဆိုပြီးတော့နာမည်ပေးထားပါတယ်။အဲဒါလေးတွေကိုကျွန်တော်အပိုင်း1နှစ်3လေးခွဲပြီးတော့ကျွန်တော်အများကြီးတင်ပြတော့ရှိပါတယ်ကျွန်တော်အဓိကရည်ရွယ်သူတွေကတော့အမှကွန်ပျူတာ basic ကွန်ပျူတာအရှိကန်းတော့တည်ပြီးတော့ကျွန်တော်ဒီမှာရုံသုံးတဲ့ဒီကွန်ပျူတာပညာပေါ့နော်အဲစီးရင်ကြာဆွဲတာအစားပေါ့နော်အဲဒီကိုကျွန်တော်ကနည်းနည်းညနေဆိုင်ဆိုင်လေးကျွန်တော် DLD သင်ခန်းစာလေးမှာကျွန်တော်ပြောတော့ပါမယ်တကယ်လို့ဗီဒီယိုကြည့်နေတဲ့သူတွေအနေနဲ့ထပ်ပြီးတော့နားမလည်တာထပ်ပြီးတော့သိချင်တာရှိရင်ကျွန်တော်ကို comment မှာဖြစ်ဖြစ်ကျွန်တော်ရဲ့ message အောင်ဖြစ်ဖြစ်ကျွန်တော်ကိုအကြံပေးလို့ရပါတယ်ကျွန်တော်ဒီနေ့ပြမှာတော့ Microsoft ပေါ့နော်ကျွန်တော်ထုံးစံနိုင်တယ်ကျွန်တော် RAM box နဲ့တော့ပြင်ပါတယ်ဟုတ်ပါဘူးဆိုတော့ကျွန်တော်ဒီနေ့ဘာလုပ်ပြမလဲပေါ့နော်ဘာလုပ်ပြမလဲဆိုကျွန်တော်ကဒီ Microsoft Word နဲ့ကျွန်တော်ကCV form ရိုက်တာနော် CV form ရိုက်တာတော့တိတ်တော့မှမဖြစ်ပါဘူးဒါပေမဲ့တချို့မသိတဲ့လူတွေအတွက်ကျွန်တော်အခြေခံလေးကစပြီးတော့ပြောပြမှာနော်ဒါကျွန်တော်တို့ရုံးနေမှာရောအခုပြည်တော်စု form နေတုံးလာကြပြီအဲကျွန်တော်ပြည်တော်စု form နေပဲရိုက်မယ်ပြည်တော်စု form နော်ဒီကျွန်တော်ကတို့အလဲကြီးပေါ့နော်ပြီးရင်ကျေးမြေဒီကျွန်တော်တို့ဒါလေးကိုနှစ်ဖက်ညီပြောင်းမယ် sorry ဘယ်ညီပေါ့နော်ဒီပြီးတော့ tab ခောက်မယ်တစ်ခေါက်နှစ်ခေါက်သုံးခေါက်လေးခေါက်လေးခေါက်လောက်ခေါက်ပြီးမှကျွန်တော်တို့ဒါလေးရှာပြီးနောက်တစ်ခေါက်ခောက်မယ်အမှခုနံလေးကြီးပေါ့နော်ပြီးရင်ဆရာပြီးပါပြီပေါ့နော်ကွန်ပျူတာ basic ရတဲ့သူတွေကဒီ site ဒါတော့သိခက်တာမဟုတ်ဘူးဒါမျိုးကျွန်တော်ဘယ်လိုပြောမလဲအချိန်လေးတွေကိုနည်းနည်းပေါ်သိတဲ့သူတွေအတွက်ကျွန်တော်ရည်ရွယ်ပြီးတော့လုပ်တာပေါ့ဒီ video ကအဲဆိုတော့စာရိုက်ပြီးတော့ရင်ကျွန်တော်ဒီမှာခေါင်းစည်လေးနည်းနည်းလေးကြည့်မယ်ဘာလို့ CP font ဆိုတာလေးကကြည့်နေရမှာဟုတ်အဲကျွန်တော်ကဒီတောင်စု font နဲ့ဆိုရင်ကျွန်တော်စာဒုတ်ဆိုင်ကဆက်ပြီးပေးရတယ်ပေါ့နော်ဒီကောင်းစီလေးတော့နည်းနည်းကြီးတိုင်းမယ်ဆက်လေးလောက်ထားပြီးတော့ဘိုးတင်မယ်အန်ဒါလိုင်းတားလိုက်နော်ဒီမှာလည်းဆက်ယူလိုက်ပါနော် CV ရအောင်နော်ပြီးကျွန်တော်တို့ဒီမှာနည်းနည်းကြားနေပေါ့နော်စာလုံးကြီးကြားနေဆိုကျွန်တော်အရင်ဆက်လက်လုပ်ဆက်လက်လုပ်ပြီးရင်ကျွန်တော်ဒီမှာ paragraph ထဲမှာရှိတဲ့ line ရင်
paragraph spacing မှာကျွန်တော်တို့1ပဲထားမယ်နော်ပြီးကျွန်တော်တို့ကဒီနောက်မှာ depth point ကပ်ဖို့လိုရပါတော့ဆို depth point ကပ်ဖို့အဲ့ဒါလေးဘယ်လိုဆွဲမလဲပါတော့နည်းလေးကိုတစ်ချက်တော့အောက်ရှာကျွန်တော်တို့ကအဲ့လိုလေးဆွဲမယ်ဆိုရင် insert ထဲကကျွန်တော်က text box ခေါ်ပြီးရေးလို့ရတယ် text box နော်ဒါလေးကိုကျွန်တော်ရွှေ့သွားမယ်ဒီဘက် okay နော် passport ပေါ်အရွယ်တော့ကျွန်တော်မှန်းပြီးတော့လုပ်ကြည့်ပါနော်ဒါထားလေးရပြီ okay ရပြီနော်ဒီစာလေးကိုဖြတ်မယ်ဖိုတိုပေါ့နော်ဒီတော့ဒီမှာအခုဆိုရင်စာဟိုထိတဲ့တိတ်မရောက်ဘူးနော်ကျွန်တော်တို့ align ချိန်မယ်လက်တယ်ဒီကျွန်တော်ဒီမှာအစလိုရအလဲရောက်သွားပြီနော်အစလိုရပါပြီဆိုတော့ကျွန်တော်တို့နောက်ဆုံးအရေးကြီးတဲ့ခုကြံပါလေကျွန်တော်တို့စာရွက်ဆိုင်ချင်းရအောင်ဆိုင်ရဲ့ဆိုင်မှာဆိုင်ရဲ့ဆိုင်က layout ထဲမှာရှိတယ်ဆိုင်က info ပဲကျွန်တော်တုံးတယ်ဒါလို့ info တုံးတခြားဆိုင်တွေတုံးရင်တခြားဆိုင်တွေလို့ရွေးပေးကျွန်တော်တို့ info ပဲတုံးတယ်ဖြစ်တဲ့အတွက် info ရွေးပြီးမယ်ပြီးကျွန်တော် margin margin မှာကျွန်တော်တို့ရုံးမှကြရင်ဆိုင်ချင်းကတမျိုးရှိတယ်နော်ဆိုင်ရင်သူရုံးမှဆိုရုံးသမားကြီးပို့တိပါရင် margin ကိုဘယ်လိုဘယ်လိုထားရလဲကျွန်တော် margin ကိုကိုလိုသလိုပြောင်းချင်ဆိုရင်မာကစတန်မာဂျင်ဆိုရရှိပါတယ်အမကျွန်တော်ဒီမှာမာဂျင်အပေါ်ဘယ်နဲ့လက်မှတ်ထားမလဲအခုဘယ်နဲ့ထားမလဲဘယ်ညာစသဖြင့်ယူလို့ရတယ်ပြီးတော့ okay နေမယ်နော်ဆိုတာရပါပြီ cp ဖွင့်လိုက်ပါနော်ဒါဆိုရင် pain body finding idea save ပြီးတော့ကူမြရဲမှာဒီထဲမှာပဲတိတ်မယ်ဟမ်ဒါက lesson 1 ဆို lesson 1ဆိုတိတ်မယ် save ရပါဘူးเนาะဆိုတော့ဒါငွေအသုံးချလုပ်ငန်းအသုံးချကုလပညာအပိုင်း1ဖြစ်ပါတယ်နောက်တစ်ရက်မှာကျွန်တော်အပိုင်း2ကိုဆက်ပြီးတော့တင်တော့ပါမယ်ကျွန်တော်ဗီဒီယိုလေးကိုကြိုင်းသက်တဲ့ဆိုရင် like နဲ့ share တွေနဲ့အားပေးကြပါအောင်လို့ပြောကြရင်လည်းဒီကိုချိုးပါချူပါတယ်ချူအပ်တဲ့အထူးပဲကျေးဇူးတင်ပါတယ်ခင်ဗျာ